နိုင်ငံတော်ဝန်မှလည်းနေကိုင်ပဋိပက္ခတွေကြောင့်ပညာသင်ကြားဖို့အခွင့်အလမ်းနှေးပါလာတဲ့ចောင်းနေရွယ်ကလေးငယ်လူငယ်တွေအတွက်အရေးသွေးရှိတဲ့ပညာသင်ကြားမှုတွေရဖို့အတွက် Portable Digital Classroom လို့ခေါ်တဲ့သင်ကြားမှုအစီအစဉ်တစ်ကိုထိုင်းမြန်မာနေဆက်တနေရာမှာစပြီးတော့စမ်းသပ်လုပ်ဆောင်နေပါတယ်။နေဆက်တနေရာကိုသွားပြီးတော့သတင်းယူထားတဲ့ MacInview ထွေးကအပြည့်အစုံတင်ပြပေးပါမယ်ရှင်။စစ်တပ်အာဏာသိမ်းထားတဲ့နှစ်နှစ်ကျော်ကာလအတွင်းမှာဒီမြန်မာနိုင်ငံမှာစာသင်ကျောင်းတွေအများအပြားမိရှုဖျက်ဆီးခံခဲ့ရတာရှိသလိုပြည်ပခဒေသတွေမှာဆိုလို့ရှိရင်လည်းစာသင်ကျောင်းတွေကိုပိတ်ပစ်လိုက်ရတာတွေရှိပါတယ်။စာသင်ရမယ့်အရွယ်လူငယ်တွေကျောင်းပြင်ပကိုရောက်သွားတာဆိုလို့ရှိရင်၈တန်းနဲ့၉တန်းဒီပါရှိတယ်ဆိုပြီးတော့လည်း UNICEF နဲ့ Save the Children ကပြောထားပါတယ်ဆိုတော့ဒီလိုအခြေအနေအောက်မှာလူငယ်တွေပညာဆက်ပြီးတော့သင်ကြားနိုင်ဖို့အတွက်အစီအစဉ်တစ်ရက်ကိုထိုင်းမြန်မာနယ်စပ်မှာစတင်နေတာရှိပါတယ် Portable Digital Classroom လို့ PDC လို့ခေါ်တဲ့ဒီအစီအစဉ်ကဘယ်လိုရည်ရွယ်ချက်တွေနဲ့လှုပ်ဆောင်နေတာလဲဒီအစီအစဉ်ကိုဘယ်လိုပုံစံနဲ့အကောင့်ထဲပေါ်နေတယ်လဲသူတို့ဘလောက်အတိုင်းအတာအထိရည်မှန်းထားတယ်လဲဆိုတာတွေကိုဒီအစီအစဉ်မှာတင်ပြပေးတော့မှာဖြစ်ပါတယ်Portable Digital Classroom PDC ဆိုတာပါပါလေဒီစီစဉ်မှာဥဆောင်ပါဝင်နေသူတို့ဖြစ်တဲ့မက်အဖြူလေးကအခုလိုရှင်းပြပါတယ် Portable Digital Classroom PDC ဆိုတာကတော့ကျွန်တော်တို့ရွှေလျာစာသင်ခန်းလို့တော့ကျွန်တော်တို့ဆိုတာအတိတ်ပဲဖွင့်ဆိုလို့ရတယ်သူကအဲ့ရွှေလျာစာသင်ခန်းလို့ဘာလို့ပြောတာလဲဆိုတော့ကျွန်တော်တို့ကအဲ့ဒီရဲ့ job aid လေးနဲ့ပေါ့နော်တဲ့ဘယ်နေရာမှာဆိုကျွန်တော်တို့တွားနိုင်တဲ့စာသင်မဲ့လူရှိတဲ့ဘယ်နေရာမှာမဆိုinternet shishi mi ya ya mi ya ya lesson mi ya ya mi ya ya jama lo ri ga ho twa nai ne yue lia sa tin khan o pyo da ma ai portable ai job aid the ma jama lo ri ga ho pyo me so lo shin no tu a ai model box pa me pi cha lo shin power bank pa me projector pa me projector screen pa me pi cha lo shin jama tablet se lo အဲ့ tablet ဆယ်လုံးကဘာအတွက်လဲဆိုလို့ရှိရင်ကျွန်တော်ရောက်နေတဲ့ကလေးတွေကဘယ်နေရာမှာမဆိုလို့ရှိရင်စာမဖြစ်အောင်လို့ကျွန်တော်တို့ tablet ကိုထည့်ပေးတာပါရှင်။ပြီးကြရင် solar လေးပေါ့အဲ့ဒါပါတဲ့ဟာကိုကျွန်တော်တို့ရပြောတာပါရှင်။ဒီလိုပစ္စည်းတွေပါတဲ့ job aid တစ်လုံးနဲ့ပညာသင်ကြားခွင့်အခွင့်အလမ်းနဲ့ပါတဲ့နေရာဒေသတွေကိုတွားရောက်ပြီးချောင်းနေအရွယ်ကလေးငယ်လူငယ်တွေကိုစာသင်ကြားပေးနိုင်ဖို့အဓိကရည်ရွယ်လှုပ်ဆောင်နေတာဖြစ်တယ်လို့လည်းမက်ဖြူလေးကပြောပါတယ်။ကျွန်တော်တို့ PDC ကနေပြီးတော့သူကရအဲထဲမှာသူပါသွားတဲ့အဲ့ရခုနပြောတဲ့ model box ထဲမှာဆိုလို့ရှိရင်ကျွန်တော်တို့တွေကဟိုကကြီးခခွေပေါ့နော်သူငယ်တန်းကနေမူကြိုကနေစပြီးတော့ကျွန်တော်တို့တွေဒီဟို teacher training လောက်အထိကိုကျွန်တော်တို့တွေအဲထဲမှာပါတယ်ကလေးတွေအဲထဲမှာဆိုလို့ရှိရင်လည်းကျွန်တော်တို့တွေကဟိုကြပြလေးတွေနောက်ပြီးတော့ပုံပြင်လေးတွေအဲ့လိုမျိုးတွေကနေပြီးတော့အကုန်လုံး game တွေအကုန်လုံးအထိပါတယ်အဲ့ကြောင့်မလို့ကျွန်မထင်တာကတော့အဲ့ဒီရဲ့ဟာလာအကယ်လို့လူတွေအကုန်လုံးအထိကိုရတယ်ဆိုလို့ရှိရင်တော့ PDC ရရင်တော့အကုန်လုံးကပညာကိုသင်ကောင်းသင်ပြန်သင်ယူနိုင်လို့ရမယ်လို့တော့ကျွန်တော်တို့ယုံကြည်တယ်ရှင့်ဒီပညာအကူအညီနဲ့ PDC model box ကိုသုံးပြီးပညာရေးခွင့်လန်းဆုံးရှုံးနေတဲ့ဒေသတွေမှာရွေးလျားစာသင်ခန်းတွေကြဲကြဲပြန့်ပြန့်လှုပ်သွားနိုင်ဖို့အတွက်ကိုတော့ခဏဦးအဆင့်လူငယ်အယောက်30ကိုစတင်သင်တန်းပေးနေတာဖြစ်ပါတယ်။အာနာသိမ်းမှုနောက်ပိုင်းလက်နက်ကင်ပြိပက္ခတွေကြောင့်ကရင်ဒေသအတွင်းမှာအိုးအိမ်ဆုတ်ခွာထွက်ပြေးနေကြရတဲ့ပညာရေးတပိုင်းတစ်စားဖြစ်နေတဲ့လူငယ်တွေပါ။ဒီသင်တန်းကိုရောက်မလာခင်ကရင်ပြည်အနောက်ဘက်ချမ်းဒီမော့ဆိုမျိုးက IDB ဒုက္ခသည်ကူညီအဖွဲ့တစ်ခုမှဗိုလန်တီယာလုပ်နေတယ်လို့ဆိုရဲကိုဆိုင်းမင်းချစ်သူကတော့ဒီစီစဉ်ဟာသူ့အတွက်ပညာဆက်သင်ယူနိုင်ဖို့အခွင့်အလမ်းဖြစ်တယ်လို့တခြားလူငယ်ကလေးငယ်တွေကိုပြန်လည်ပညာဖြန့်ဝေပေးနိုင်ဖို့အတွက်လည်းဖြစ်ပါတယ်လို့ပြောပါတယ်ကျွန်တော်ကဒီအထက်တန်းတော်ပြီးအောင်မတက်ရသေးတဲ့လူငယ်တယောက်ဖြစ်တော့ဒီပညာဆက်သင်ဖို့ကကျွန်တော်ဆက်သင်ချင်တယ်ပြီးတော့ဒီပညာဒီမှာပညာလာသင်ပြီးတော့မှဒီကျွန်တော်ရဲ့ဒီဖြည့်သွင်းမှရှိတဲ့ဒီကျွန်တော်ဒီပြည်သူလူထုတွေအတွက်ပြန်ပြီးတော့ဟုတ်ကျွန်တော်ပြန်ကူညီနိုင်မလို့ကျွန်တော်မျှော်လင့်တယ်ဟုတ်မျှော်လင့်ချက်အဖြစ်နဲ့ဒီသင်တန်းကိုရောက်လာခဲ့တယ်လို့အတွေ့အကြုံတွေလည်းအများကြီးရတယ်လို့သူကပြောပါတယ်အတွေ့အကြုံတွေအများကြီးရပါတယ်ဒီဘာလို့လဲဆိုဒီကဒီကိုရောက်လာတဲ့လူငယ်တွေကလည်းသူတို့မိဘတွေအကောင်တော့လည်းဒီစိတ်ရှောင်နေရတဲ့ခြေနေပေါ့နော်ပြီးတော့သူတို့ကလည်းဒီဟုတ်ဘယ်လိုပြောမလဲသူတို့မိသားစုဒီရကြတယ်လွမ်းကြတယ်ပြန်ချင်ကြတယ်ပြန်ချင်းပြီဆိုရင်သူတို့ကအချင်းချင်းကိုအဲ့လိုယင်ဖွင့်ကြတယ်အဲ့လိုယင်ဖွင့်တဲ့ချိန်မှာသူတို့အချင်းချင်းကပဲပြန်ပြီးတော့မှဒီလိုငါတို့လောက်ကြရအများကြီးရှိသေးတယ်ငါတို့ပြန်လို့မဖြစ်သေးဘူးဒီငါတို့ဒီမှာပညာတွေတင်ပြီးတော့မှငါတို့ဟုတ်ဒီ
ငါတို့ပြည်တွင်းမှာရှိတဲ့ဒီပညာမတင်ရတဲ့ data တွေအတွက်ငါတို့ကြိုးစားရမယ်ဆိုပြီးဟုတ်အချင်းချင်းပြန်ပြီးတော့အားပေးကြတယ်ပေါ့ဒီဟာတော့အရင်ကောင်းပါလေ PDC ကိုကောင်းချေပေါ်တဲ့နေရာမှာဖွဲ့စည်းတစ်ခုအနေနဲ့စတင်တာမဟုတ်ဘဲထိုင်းနိုင်ငံအခြေစားပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေး Foundation FED အပါအဝင်ပညာရေးလုပ်ငန်းတွေမှာစိတ်ဝင်စားကြသူတွေပညာရှင်တွေနည်းပညာတက်ကြွသူတွေစုပေါင်းပြီးကောင်းချေပေါ်နေကြတာပါ FED Foundation ကိုတည်ထောင်သူလည်းဖြစ်လက်ရှိမှာလည်းဒီအဖွဲ့ရဲ့အမှုဆောင်ညွှန်ကြားရေးမှူးတာဝန်ယူထားတဲ့ဦးထွချစ်ကဒီအစီအစဉ်ကိုဘယ်လိုယုံကြည်ချက်နဲ့ပူးပေါင်းလှုပ်ဆောင်နေသလဲဆိုတာအခုလိုရှင်းပြပါရစေ။ COVID-19 ကိုဗစ်ကြောင့်လည်းကျွန်တော်တို့ကလေးတွေကကြောင်းပြက်ခဲ့တာကြောင်းပိတ်ခဲ့တာရှိတယ်။အခုလိုမျိုးလည်းကျွန်တော်တို့ဒီ2021နောက်ပိုင်းကျွန်တော်တို့အနာသိမ့်ပြီးတဲ့အချိန်မှာပို့ပြီးတော့ကျွန်တော်တို့ဟိုပညာသင်မှုအခွင့်အလမ်းတွေကျွန်တော်လူငယ်တွေကအများကြီးကျွန်တော်ဆုံးရှုံးခဲ့တယ်။အဓိကအဖြစ်တော့ဟိုလက်ရှိလက်နက်ကိုင်တော်လိုင်းမှာပါနေတဲ့လူငယ်တွေရေမဟုတ်ဘူး။တချို့ကျတော့ထိုင်းနိုင်ငံတွေကိုတခြားဒီအိန္ဒိယနိုင်ငံတွေကိုလည်းဟိုရွှေ့ပြောင်းပြီးတော့သွားလှုပ်ရှားကြတဲ့ရွှေ့ပြောင်းလူငယ်တွေလည်းအများကြီးပါလာတယ်။ဆိုတော့ဒီ PDC program ကိုတော့ကျွန်တော်တို့ဟိုအဖွဲ့အစည်းတွေပေါ့နော်ပညာရေးလုပ်နေတဲ့အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေရှုပ်ပုဂ္ဂိုလ်ဟိုအစိုးရလို့ပြောနေတဲ့လူတွေအားပေါ့ဗျာ။အဲ့ဒါတွေကိုစနစ်တကျနေပြန်တာအကောင့်ထဲပေါ်မယ်ဆိုရင်တော့အများကြီးထိရောက်မယ်။ဒီ PDC program ထဲမှာမှာကျွန်တော်တို့ကဒီအစိမ့်ပညာရေးပြောတဲ့အချိန်မှာဟိုဘာသာစကားတင်တဲ့တစ်ခုပဲမဟုတ်ဘူး။ကျွန်တော်နောက်ပိုင်းနေဆိုလို့ရှိရင်လည်းအဲ့ဒီအတွက်ကျွန်တော်တို့ပြန်ပြီး develop ပေါ့ဗျာပြန်ပြီးတော့ကျွန်တော်မောမှန်ပြင်ဆင်ပြီးတော့တချို့ဟိုအတက်မွေးဝမ်းကြောင်းမှုပညာတွေပါအများကြီးထည့်လို့ရတယ်ဥပမာဖြင့်ကျွန်တော်တို့ခုလုပ်နေတဲ့တဘာဘောပတ်ဝန်းကျင်နဲ့ပတ်သက်တဲ့ကျွန်တော်တင်ယူကိစ္စတွေရှိနေတယ်ကျွန်တော်တို့ဒီဟိုလုံုံစိတ်ချသွားခရီးသွားခြင်းဆိုတော့ကျွန်တော်စိတ် migration နဲ့ပတ်သက်တဲ့ဟိုဟူအာဒီဒီဟိုပညာပေးတဲ့အဲ့လိုမျိုးဟို diploma club တွေလည်းရှိနေတယ်နော်ဒါဘာသာစကားတွေပေါ့ဟိုထိုင်းဘာသာစကားနဲ့ပတ်သက်တဲ့ဟာတွေဆိုတော့အဲ့ဒါကတကယ်ကိုဟိုကြည်ကြည်ပြန်ပြန်လုပ်လို့ရှိရင်ကျွန်တော်တို့မြန်မာလူအဖွဲ့အစည်းပညာရေးနဲ့ပတ်သက်ပြီးတော့အင်မတန်မှကျွန်တော်တို့ဟိုဆိုးရတဲ့အခြေအနေဖြစ်နေတယ်ကျွန်တော်တို့လူအဖွဲ့အစည်းအတွက်ဟိုအင်မတန်မှဒီအကျိုးရှိနိုင်မယ်ဟိုလူငယ်တွေအတွက်လည်းလက်တွေ့အသုံးချနိုင်လိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်ဗျာ PDC စီစဉ်ကိုအားလုံးစုပေါင်းလှုပ်ဆောင်ကြတယ်လို့ဆိုရမှာတင်းနန်းသားတွေကိုယ်တိုင်လည်းပါပါတယ်ဒီတင်းနန်းစာနိုင်ဖို့အတွက်တင်းနန်းဆောင်တိဆောက်တာနေထိုင်ရေးစီမံခန့်ခွဲရတာတွေမှာတင်းနန်းသားလူငယ်တွေကိုယ်တိုင်နိုင်ရာတာဝန်ထမ်းကြတာပါဒီအတွက်ဂုဏ်ယူတယ်လို့တင်နန်းသူတူဖြစ်တဲ့မတ်မီမြာကပြောပါတယ်ဟိုကိုရဲ့ဒေတာနီဒီဖက်ကိုလာတော့ချစ်ချစ်အောက်လန်းနဲ့ပြောမလားချစ်ချစ်နဲ့လာခဲ့ရတယ်အဲ့ပီဘဲဆိုပေမဲ့ကိုဖြတ်ကျွန်လိုက်တော့ကိုဂုဏ်ယူမိတယ်ပေါ့အဲ့ပြီးတော့ကိုဒီဒီရွေးရောက်ချင်တော့စာမတင်ရသေးဘူးအဲ့ဒါကြောင့်ဒီကြောင်းဒီလိုဖြစ်လာဖို့ဆိုကိုကိုယ်တိုင်အားလုံးပေါ့နော်အားလုံးတူတူဝိုင်းပြီးတော့မှစောက်ကြရဲတော်တော်လေးပြေပဲခဲ့ရတယ်ဒါပေမဲ့နောက်ဆိုကြရဲဖြစ်လာတော့ကိုပြေပြီးတော့ဂုဏ်ယူမိတယ်ငါဒီလာတော့လုံနိုင်ပါလားဆိုပြီးမှကိုပြေပြီးတော့ဂုဏ်ယူမိတယ်ပေါ့နော်စူပေါင်းအင်အားနဲ့ဝိုင်းဝန်းကြိုးပမ်းကြတဲ့ဒီတန်းန်းကနေအချိုးကျစုတွေအများကြီးရလာဖို့မျှော်လင့်တယ်လို့လည်းမမ်မီများကပြောပါတယ်ပါဝင်ခွေရတဲ့အတွက်ဝါတာတယ်ပြီးတော့မှဒီတည်တဲ့ပြီးသွားရင်လည်းကိုကိုအကောင်းဆုံးတော့မြွန်လစ်ထားတယ်အဒီသူတည်မဲ့ဘတ်တရပြောမလားဒီ PDC ကလည်းဒီကိုအတွက်လည်းအရေးပါတဲ့အရာမလို့ပေါ့နော်ဆိုတော့အရေးကြီးဆိုတာအဲ့ဒီ education 3.0 ပေါ့နော်အရေးကဆို 1.0 ရှိတယ်2.0ရှိတယ်အခုကကြတော့3.0ခါကြတော့ဒီကျောက်သားဘုဟုပြုနဲ့နီးပညာနဲ့ပေါ်ပြီးတော့လောက်ရတဲ့အရာပေါ့နော်ကိုအရေကဆရာတွေကပဲ literature ပေးတာမဟုတ်ပဲねကိုကိုတိုင်းလိလာရှာဖွေရတဲ့အရာဖြစ်တဲ့အတွက်ကြောင့်မလို့ကိုတက်ပို့ပြီးတော့မှကောင်းတယ်လို့ထင်ပါတယ်ဟုတ်PDC ဟာကျောင်းသူကျောင်းသားတွေရဲ့တီထွင်ဖန်တီးနိုင်စွမ်းအားနဲ့တွေးခေါ်နိုင်စွမ်းအားတွေကိုအဓိကထားပြီးအချင်းချင်းလိလာစီးပူးသင်ယူတဲ့ကျောင်းသားဗဟုပုပညာရေးအစီအစဉ်တစ်ရပ်ဖြစ်ပါတယ်။မမ်မီများပြောထားတဲ့ Education 3.0 အပါအဝင် PDC မှာပါဝင်တဲ့သင်ကြားမှုပုံစံတွေကိုတော့မတ်အဖြူလေးကအခုလိုရှင်းပြပါတယ်။PDC ဆိုတဲ့အထဲမှာကျွန်တော်တို့တွေကအဲ teacher training the 21st century facilitation ပြီးကြရင် education 3.0 ပြီး blended learning အဲ့ဒီဟာတွေကိုကျွန်တော်တို့တွေအဲ့ဒီအတွက်ပေးနိုင်အောင်လို့ကျွန်တော်တို့တွေကအဲ့ဒါကိုစတင်ပြီးကြိုးစားနေပါတယ်ရှင်အခုနကကျွန်မပြောခဲ့တဲ့ 21st century facilitation course မှာဆိုလို့ရှိရင်ကျွန်တော်တွေကနေပြီးတော့ 4C ကိုချိန်ခံပြီးတော့ကျွန်တော်တွေကသင်ကြားသင်ယူမှုတွေ 4C ဆိုတာကတော့ first ကကြတော့ communication ဆိုတာကကြတော့တဲ့ပေါင်းတဲ့ဆက်ဆံမှုနောက်ပြီးတော့ second C မှာကြာလို့ရှိရင်တော့ကျွန်တော်တို့တွေက collaboration ပူးပေါင်း
စဘလို့ပူပေါင်းဆောင်ရွက်မလဲချင်းချင်းအဲ့ဒီဟာရဲ့နောက်တစ်ခုကကျတော့ critical thinking critical thinking ဖြစ်ပြီးလို့ရှိရင်တော့ကျွန်တော်တို့နောက်ဆုံးဖြစ်တဲ့as a creativity ဆိုတဲ့အဲ့ဒီရဲ့တီထွင်ချက်စားနိုင်စွမ်းကိုကျွန်တော်တို့တွေကအဲ့ဒီဟာကိုကျွန်တော်တို့တွေကအဲ့ဒီ facilitator course မှာသင်ပေးတယ်နောက်တစ်ခုကကျတော့အဲ့ထက်မှလိုအပ်တဲ့ teacher training ဆိုတဲ့ဟာလည်းကျွန်တော်တို့ထည့်ထားတယ်ပြီးကြအခုခင်မှာမလို့မရှိမဖြစ်လိုအပ်တဲ့ digital skills ကိုလည်းကျွန်တော်တို့ကသင်ထားတယ်နောက်တစ်ခုကကျွန်တော်တို့အခုအရင်တော့ဆိုလို့ရှိရင်ဆရာဘဟုပြုပေါ့နော်အခုကကျတော့ကျွန်တော်တို့တွေကဆရာဘဟုပြုမဟုတ်တော့ဘဲနဲ့ဟိုကျောင်းသားဘဟုပြုဆိုတဲ့ဟာမျိုးကိုကျွန်တော်တို့တွေအဓိကထားပြီးတော့ education 3.0 ဆိုတဲ့ဟာကိုကျွန်တော်တို့တွေကသင်တယ်အဲ့ဒီမှာမှကျွန်တော်တို့က blended learning ဆိုတာထက်ရှိတယ် blended learning ဆိုတာကကျွန်တော်တို့ခုနပြောတဲ့digital နဲ့ online နဲ့ offline နဲ့ကိုကျွန်တော်တို့တွေကပေါင်းစပ်ပြီးတော့သင်ပေးတဲ့ဟာကိုကျွန်တော်တို့ကပြောလာပါရှင့်ဒီပဲ digital classroom PTC လို့ခေါ်တဲ့ဒီအစီအစဉ်ဟာဘယ်နေရာဘယ်ဒေသမှာပဲရောက်နေပါစေအလွယ်တကူဒီနည်းပညာအထောက်အကူနဲ့ပေါ့နော်ပညာသင်ကြားနိုင်မဲ့စနစ်တစ်ခုဖြစ်တဲ့အတွက်ကြောင့်မလို့လက်ရှိအနေအထားမှာဒီကိုဗစ်ကပ်ဘေးကာလကြောင့်ရောနောက်ဒီစစ်ပေးပြိပခါတွေကြောင့်မလို့ဒီနေရာဒေသပြန့်ကျဲပြီးတော့ရောက်ရှိနေကြတဲ့သူတွေအားလုံးအတွက်ပညာကိုအလွယ်တကူရှေ့ဆက်နိုင်မဲ့အစီအစဉ်တစ်ခုဖြစ်တယ်ဆိုပြီးတော့လည်းဒီအစီအစဉ်ကိုဥဆောင်စီစဉ်တဲ့သူတွေကပြောဆိုကြပါတယ်ကျမခင်ပြူထွေးပါ ထိုင်းမြန်မာနယ်စပ်တနေရာကနေတင်ပြပို့နေတာပါရှင်